အားလုံးပဲမင်္ဂလာပါခင်ဗျာ SR Entertainment ကနေအားလုံးကိုပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ပြောပြပေးခြင်းတဲ့ဆိုင်ကယ်လေးကတော့အင်္ဂလန်နိုင်ငံရဲ့နာမည်ကြီး Trihan ရဲ့ပေါ့မြောက်အောင်မြင်ခဲ့တဲ့ Street Tripper 675ရဲ့အကြောင်းပဲဖြစ်ပါတယ်ခင်ဗျ Street Tripper ဆိုပြီးမှရှိတယ်လို့ Speed Tripper ဆိုပြီးမှလည်းရှိပါတယ်အခုပြောပြပေးမှာကတော့ Trihan ရဲ့ Street Tripper အကြောင်းဖြစ်ပါတယ်ခင်ဗျပထမမျိုးဆက် Street Tripper 605 675ကိုတော့2000ခုမှစတင်မိတ်ဆက်ခဲ့ပြီးတော့မှP4 600ရဲ့နေရာမှာအစားထိုးဖို့ဖြစ်ပြီးတော့မှမိခွက်လုံးလုံးတစ်ခုနဲ့အိတ်စောပေါက်ကခင်းသားမှာထွက်တာကအဲ့ဒီအချိန်တုန်းကအယမ်းမိုက်တဲ့ဒီဇိုင်းလေးဖြစ်ခဲ့ပါတယ်။ဆိုင်ကယ်မှာသုံးထားတဲ့ပစ္စည်းတွေကတော့ Trihan ရဲ့ Racing Bike ဖြစ်တဲ့ Daytona 675နဲ့အတူတူပဲဖြစ်ပါတယ်ခင်ဗျ။ဒီကောင်ကဘာလို့အောင်မြင်ရလဲဆိုတော့ 685cc သုံးလုံးတို့စလင်ဒါအင်ဂျင်နဲ့ဖြစ်ပြီးလမ်းတိုင်းနဲ့ကပ်ညီတာရဲ့နေ့စဉ်မောင်းနှင်ရအသုံးပြုရလွယ်တာတွေဖြစ်တဲ့အတွက်ဥရောပတစ်ခွင်အပြင်ကမ္ဘာတဝန်းလူကြိုက်များလာရခြင်းလည်းဖြစ်ပါတယ်။ RPM 11950မှာမြင်းကောင်ရဲ့106အထိရှိတဲ့အတွက်အကောင့်သေးပြီးအစိပ်ပြင်းပြင်းမွေတကောင်လိုပဲဖြစ်ပါတယ်ခင်ဗျာဒုတိယမျိုးဆက်ကို2017မှာ Speed Triple 1050ရဲ့မိခွက်ပုံစံကို Angular Shape ပြောင်းလိုက်ပြီး2017မှာတော့ Street Triple 605မှာလည်းအဲ့ဒီဆိုင်ကယ်မှာသုံးထားတဲ့ Angular Shape မိခွက်လေးကိုပဲသုံးပစ်လိုက်တာဖြစ်ပါတယ်ဘေးဘက်က Radiator ကဘာဒီဇိုင်းနေ Steel Exhaust နဲ့ Sticker ပုံပြောင်းလိုက်တာကလွဲလို့2012အထိတိတ်ပြီးကြီးကြီးမားမားမပြောင်းလဲပဲ Standard Model နဲ့ R Model ဆိုပြီးတော့မှနှစ်ခုရွေးချယ်နိုင်ပါတယ်ခင်ဗျာတတိယမျိုးဆက်ကိုတော့2013မှာဒီဇိုင်းလုံးနီးပါးပြုပြင်ပြောင်းလဲခဲ့တာဖြစ်ပြီးအလူမီနီယံဖရိန်အစ်ကိုမှပေါ်ပါအောင်လှုပ်ထားပေးတာလည်းဖြစ်ပါတယ်။အိဇောကိုပုံမှန်ဆိုင်ကယ်တွေအတိုင်းအနှိမ့်နေရာမှာထားပေးလိုက်ပြီးပေါ်ပါတဲ့ကွေကိုလည်းတုံးပေးထားပါတယ်။ဆိုင်ကယ်တစ်စီးလုံးပေါ်ပါဖို့အတွက်6ကီလိုလောက်ကိုလည်းရှော့ချနိုင်တာဖြစ်ပါတယ်။စိတ်မကောင်းစွာနဲ့ပဲပထမမျိုးဆက်ကလေးကတုံးလာတဲ့အင်ဂျင်ကိုအသေးစားပြုပြင်ရုံကလွှဲပြီးတော့မှအစ်စ်တီဆောက်ထားတာမျိုးလည်းမရှိသေးပါဘူး။ ABS ပါဝင်လာပြီးတော့မှ Dashboard မှာလည်း G-gate ကိုပြပေးပါပြီ။အမော်ဒယ်မှာကတော့အနီယောင်ဖရိန်နဲ့လာပြီးဒရန်ပြားအကြီးနဲ့ပစ္စတင်ကိုဒေးလုံးထည့်ပေးထားပါတယ်2015မော်ဒယ်မှာတော့ Street Triple RS ကိုလည်းထုတ်ပြခဲ့ပြီးတော့မှ Daytona ရဲ့ဖိမိုင်းပုံစံနဲ့ Quick Shifter ကိုလည်းထည့်ပေးလာပြီးအယောင်ခွဲတွေနဲ့ရောင်းချပေးပါတယ်စလုထမျိုးဆက်က2019မှာထုတ်လုပ်ခဲ့ပြီး 685cc ကနေ 965cc ကိုတိုးမြင့်ပေးလိုက်ပါတယ်မော်ဒယ်ကတော့၄မျိုးလာပြီးတော့မှ Base Model S 965cc Base Model S 600cc ဒီကောင်ကိုတော့ UK မှာ A2 License နဲ့ကြောင်းပေးပါတယ် Intermediate Model R Higher Specification Model RS ဆိုပြီးတော့မှဖြစ်ပါတယ်မိခွက်ပုံစံကိုတော့ Speed Triple 2016ရဲ့မီးလုံးကိုပဲပြန်သုံးပေးထားတာလည်းဖြစ်ပါတယ်ဆိုင်ကယ်မျိုးစားတွေကို၄မျိုးခွဲလိုက်ပြီးတော့မှ Model မတူတဲ့အလျောက် Engine ဆွမ်းဆောင်ရည်လည်းကွာသွားပါတယ်မြင်းကောင်ရင်အနေနဲ့ S Model မှာ113ထွက်ပြီး R Model မှာ118 RS Model မှာ123အထိထွက်တာလည်းဖြစ်ပါတယ်အခုနောက်ဆုံးမျိုးဆက်ဖြစ်တဲ့ပြင်စမနံပါတ်5မျိုးဆက်ကတော့2020မှာထွက်ခဲ့တာဖြစ်ပြီး Truck Version ဖြစ်တဲ့ RS ကို Intake နဲ့ Exhaust ပြောင်းလဲမှုအသေးစားလုပ်ပြီးရောင်းချသလို Cosmetic Version မှာတော့ Batman နဲ့မိခွက်တို့အပြင် Seat အနှိမ့်မြင့်တွေအပြင် Modified Suspension တွေပါပါဝင်လာပြီးလည်းဖြစ်ပါတယ်အထူးထုတ်အနေနဲ့ကတော့2020ခုနှစ် Street Triple 965 RS Harley Quinn ဆိုပြီးတော့မှလည်း Edition ကိုထုတ်လုပ်ခဲ့ပါသေးတယ်နောက်ပြီးတော့ဒီ Street Triple Engine ကို2010မှာ Launch လုပ်ခဲ့တဲ့ Tiger 800နဲ့ Tiger 800 XC တို့မှလည်း Long Stroke Version အနေနဲ့သုံးခဲ့တာလည်းဖြစ်ပါတယ်2010-2018 Motor 2 World Championship Racing မှာတော့ Trihan က Daytona ရဲ့ Bodywork နဲ့ Honda C က CBR600RR Engine ကိုသုံးခဲ့ရပေမဲ့အဲ့ဒီနောက်ပိုင်းမှာတော့ Trihan Street Triple 765 Engine ကိုပြန်လည်အသုံးပြုခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့ Honda နဲ့2022ကနေ2024အထိ3နှစ်သာတက်တန်းတိုးလိုက်တဲ့အတွက် Speed Racing ပြိုင်ပွဲဖြစ်တဲ့ MotoGP လိုပြိုင်ပွဲတွေမှာ Triple Cylinder ထက်စာရင် Inline 4 Cylinder တွေကတာနေတာမျိုးကြောင့်လားလို့စဉ်းစားစရာလည်းဖြစ်ရပါတယ်။ဟုတ်ကဲ့ပါဒီနေ့ပြောပြပေးသွားတာကတော့အင်္ဂလန်နိုင်ငံရဲ့ဂုံဆောင် Street Triple အကြောင်းပဲဖြစ်ပါတယ်။အားလုံးလည်းကြိုက်နေတတ်ကြတယ်ဆိုရင်တော့ Like and Share လေးလုပ်ပေးကြဖို့လည်းတောင်းဆိုချင်ပါတယ်။အားလုံးကိုကျေးဇူးများတင်ပါတယ်ခင်ဗျာ။တရားပြောရှင်တော်နေလေးပိုင်ဆိုင်နေပါစေခင်ဗျာ။